သူเนี่ยไล่တယ်စားရောက်စားရောက်တော့သူ့အိုးထုတ်ကဟိုအဆိုင်ငယ်အိုးထုတ်နေလားသူဒီထက်မှာထဲတော်တော်လေးရယ်သူဘယ်တော့ပထမတရက်နေ့ရိုက်တော့မထွက်မရွာဖြစ်တာမလို့မရိုက်တော့ဘူးကြီးလားစိတ်ကုန်နေလေအဲ့ဒီမတူဘူးစုံဝင်လာရင်တော့တက်ကြွားပါတက်ကြွားတက်ကြွားဟိုတည်းရောက်လို့ရှင်လည်းတော့ကကပါမင်းအဲ့လိုပြောပြင်ရောပြောင်းမျက်နှာပုံးချွတ်တဲ့နေရလေသူ့မုတ်တဲ့တိုင်းမျက်နှာပုံးမချွတ်ခင်ကကြတော့အရင်တက်ကြွားပြီးတော့ချွတ်လိုက်တော့ငြိမ်ရောပုံနဲ့ပဲဆိုတရှင်းအေးကြီးပဲဆိုရင်တော့ red နဲ့တမျိုးကြီးတော့ဖြစ်နေအခုကစကြားဘူးဆန်းဆိုကြီးကဗာဆိုင်တန်နဲ့ဆိုကြီးတော့တူနေတူနေအဲ့ဆက်ဆက်ဆက်ဆိုဆိုဦးဆိုရင်ဒီမှာ red တွေပါလဲဆိုတော့တကယ်လိုက်တယ်လိုက်တယ်ဆိုတော့အဲ့အဲ့တိုင်းပဲလို့အဲ့တိုင်းပဲလို့လိုက်တာတကယ်လိုက်ပါပြီဖေးညနော်ငါဟာပြလည်းနော်လက်ပြကူဘယ်ကမှမတွေ့ချင်ဘူးအဲ့ဒါသူရဲကောင်းသားဘယ်လိုလေးဖြစ်သွားအဲ့နာမည်ကစမ်းသွားအောင်မသိဖြစ်သွားโอเคအဲ့တော့အဲ့သူရဲကောင်းဆိုတော့အရင်တော့အတိရတာသူပြဒါတိရဲစာရဲ့အတိရသူအစာရဲ့ပရိုဂရမ်စာသွားရဲလုပ်ရဲအတိရသူရဲလူမအောင်ပြောနေစလို့မပြောအောင်ကြားပြရအဲ့တော့သူရဲကောင်းဆိုတဲ့ဖေဖေနဲ့ဘယ်လိုလေးလိုက်ဖက်နေလဲပြောပြပါဦးသူနဲ့ကလိုက်ပထမတရက်နေ့ရိုက်တော့မထွက်မရွာဖြစ်တာလို့မရိုက်တော့ဘူးတွေပါအဲနောက်ပိုင်းတော့လေသူပြန်ပြင်းနေတော့အဆင်ပြေသွားတာပါပဲအကုန်လုံးအခုဘလို့ကြောင့်မရိုက်တော့ဘူးဆိုပြီးဖြစ်သွားတာလဲတူတူဟိုပထမလောကလေလီလီတော်လေးခေါင်းမူးလို့ဆိုခေါင်းမူးလာတော့ကျွန်တော်လန့်လာတယ်ဘာဒုက္ခပဲလို့အဆင်မပြေပါမလားမသိဘူးလို့လုံးမလုံးမလုံးနိုင်ပါမလားဘာလို့နောက်ပိုင်းတချင်းနေများများလေးဆိုရမယ်ဆိုတော့လေအများဆိုရမယ်နဲ့ program တွေရှည်ရှည်လေးရိုက်တော့မယ်ဆိုရင်ခါကျတော့ဟိုအဆင်မပြေမှဆိုလို့ပါအဲ့ဒါကြောင့်လို့နောက်ကျတော့ကျတော့မိကြီးရောအဲ့ဒါလည်းဆိုတော့ရရဲတဲ့ဆိုရင်တို့တို့ပြီးတော့နောက်ရဲဆိုတော့ခေါင်းကလည်းပို့ပေါ်တော့ရရဲစင်ပြီးသွားတော့ตาเนี่ยตุ้ยเองก็ตัดผิดตัวอ่ะบ่สะยะอ่ะบ่อะไอ้เงี้ยเลี้ยงเอาแล้วมองนี่ล่ะเปลี่ยวไปบ่อ่ะทะเปียนเนี่ยตุ้ยเองก็ไม่สนใจไล่ล่ะไล่ไปไล่ไปโหลเล่นเนี่ยเนี่ยผิดไปว่ะไม่สนใจเออไอ้โหอะเปียนอะเปียนอ่ะปုံสันเนี่ยแท้อ่ะปုံสันเนี่ยก็ไม่ถูกอ่ะแต่แม้จี้တော့ก้าวมาโอเคป่ะเออไอ้นี่เนี่ยมาสมมุติว่าเนี่ยถ้าเปียนอ่ะเองอัดผิดเลยเนาะตะเกยอะเปียนอ่ะโกปูซุเนี่ยไม่ถูกเว้ยเนี่ยกวยป่ะนี่ไอ้ปုံๆมาบ่รู้เล่นเนี่ยมีอ่ะไอ้ตะเกยไม่ถูกอุ้มสนเวลาแล้วตะจ่อว่ะตะจ่อตะจ่อฮะโหเนี่ยเอาลูกยินเลยตัวกะกะไปเมียเอาลูกจะเปลี่ยนหัวเปียงเมนบ้องชุบได้เนี่ยแหละตู้มุบได้แต่เมนบ้องไม่ชุบกินอ่ะจ้ะแล้วยังได้ตะจ่อพี่แล้วชุบเลยโดนหญิงหัวปวนได้เหมือนกันชุบเลยหญิงหัวชุบเลยโดนหญิงหัวตั้งขึ้นแล้วล่ะเว้ยเอเซนี่กันมาทีนี้เซเนี่ยสัวตู้หลุตวยกองเนี่ยเว้ยไทตันเนี่ยฉันว่าไอ้เหล่าเนี่ยเปลี่ยนมาจ้ะหญิงเนี่ยพอหญิงเนี่ยสรุปไอ้อะไรเนี่ยเสร็จยังไม่ผิดอ่ะลงไปป่าวเนาะตะชาแล้วตะชาโหเนဘယ်လိုမလဲလုံနေကြမဟုတ်တဲ့ဟာပြုတ်မှုတွေပေါ့သဘောကမိုက်ကင်နေရတဲ့အစားပေါ့နော်ဟိုဘယ်ညာပြောင်းခံရတာပေါ့အဲ့လိုလေးတော့ရှိရပေါ့နော်ဘယ်လိုမလဲဒီဟာဟိုလေးဟို program တစ်ခုနေနဲ့ဟိုပါလေကိုအားလုံးမူလဲစူးစမ်းလို့ရတာဆိုတော့ program တစ်ခုနေနဲ့အောင်မြင်စေချင်တယ်ဆိုတော့ဒီ program ထဲမှာကိုကဘယ်နေရာပါမလဲပေါ့အဲ့လိုပါတဲ့နေရာနေအဲ့လိုဖြောင်းလုပ်တဲ့သဘောလဲလဲလေးကောင်းပါလေလဲလဲလေးကောင်းလေးစိတ်ချရာပြီးတာလေးစားပါငယ်လေးကသူကသင်ပေးတယ်လေတခုဆိုရင်သူတချင်းလေးပါလှုပ်လှုပ်ချင်တယ်ငယ်ရသူအမြဲပြောပြနေတယ်ရင်းနှီးနေရဝတ္တရားလေးဒီကောင်လုံးလေးကရင်းနှီးနေတော့ငယ်လေးကဖေးဖေးရောအမြဲလေးစားပါတယ်ဟုတ်မောင်လေးရောငယ်လေးရောအဲ့ဒါသူ့လိုပါပဲလေးစားပါ Rap နဲ့ဆိုအခုအရန်လိုက်တယ်လို့ဒါပြိတ္တတရားလည်းမြင်နေရဆိုတော့လေ Rap ကသူကြီးတင်တယ်ဆိုတော့ဆိုချင်တယ်ပြောကိုနေတော့ကျွန်တော်စဉ်းစားတယ် red ထည့်လိုက်မယ်ဆိုတော့ red ကိုမရေးတော့ဘူးပြင်တယ်ကျွန်တော်အဲရေးနေကြမို့အဲစဉ်းစားနေရအဓိကဟိုပါပေါ့အဲ့ပေါ့တချင်းနဲ့လိုက်ရင်တော့ကျွန်တော်စားစားကြီးချင်တယ်တချင်းဟိုပါအစ်တတဘဘလုပ်တဲ့ခါကျရင်အဲ့လိုလိုက်မယ်ဟိုလိုမျိုးရှိလို့စားတော့စားကြီးချင်တယ်လုံးဝဟိုလုံးဝ red ဟိုကြီးတဘလုံးအဲ့လိုမျိုးကတော့ကျွန်တော်မလုပ်တော့ဘူးနဲ့ဟုတ်ရန်နေလိုက်ရန်နေလိုက်တဲ့သူရဲကောင်းမှာရက်ဆိုထားတာလေဘယ်လိုလေးမြင်မိလဲဖေဖေတခါမှအဲ့လိုပုံစံမျိုးတခါမှမဆိုဘူးတော့လေဖေကအရင်တော့အမြင်နဲ့အဆွေးတရှင်းပဲဆိုရယ်ဆိုတော့အဲ့တရှင်းအေးကြီးပဲဆိုရယ်ဆိုရန်နေကတမျိုးကြီးတော့ဖြစ်နေအခုကစကြားဘူးတော့ဟိုကစကြားဘူးတော့ဆိုဟဲ့မောင်လေးကလိုက်တယ်လို့ထင်လားဖေဖေချင်းထဲမှာရယ်သူအဲ့တုန်းကဟိုစတူဒီယိုမှာအဲ့ဒါကိုသွားအတန်တွင်းတော့ဟိုသူကလည်းအဆန်းဆိုကြီးကဗာဆိုင်တန်နဲ့ဆိုကြည့်တော့တူနေတူနေအဲ့ဆက်ဆက်ဆက်ဆိုဆိုဦးဆိုရင်ဒီမှာ red တွေပါလဲဆိုတော့တကယ်လိုက်တယ်ဆိုတော့အဲ့တိုင်းပဲလို့အဲ့တိုင်းပဲလို့လိုက်တာတကယ်လိုက်ပါပြီ
မျက်နှာပုံအောက်ကဟောခမ်းမန်းလာဆိုတခြားလူတို့ထင်လေကောင်းလေပဲလीเนาะအဲအဲလိုရတာပါဟုတ်အခုအချိန်မှာအရင်ပျော်နေမှာပေါ့เนาะအခုအကုန်လုံးမထင်မဲနဲ့တခြားသူတယောက်လို့ထင်နေအပေါ်မှာဆိုရင်ရောပျော်တယ်ပျော်တယ်ဆိုတော့ဟောအဓိကတော့ဟိုကိုကကိုတို့ထားတဲ့ဟာအောင်မြင်တယ်လို့ခံစားရတယ်လीเนาะအဓိကအဲ့လိုအဲ့လိုဖြစ်စေချင်တာလीအဲကြောင့်မို့လဲအဲ့လိုမျိုးကျူးသွားပြီဆိုတော့ဆိုတော့သူတို့လိုထင်သွားဆိုတော့ဟိုဝမ်းသာတော့ဟုတ်ဟုတ်လीနောက်တငယ်ချင်းတွေတရားဘယ်လိုမျိုးလေးကြိုက်တယ်ဆိုပြီးပြန်ကြားရတာမျိုးလေးရှိနေပေါ့တကယ်ရင်းနေအမြင်သားထောက်တာဆိုရင်ဟောရှေးနေစင်ရင်တို့မတို့ပြင်မျက်နာတို့အဲ့ချင်းတွေကတော့အမြင်သူတို့ဆိုရဲကြားနေတာအဲ့ဆိုဂီတာတီးယူဆိုကြပါညာမြင်တွေ့သူတို့တွေ့နေအဲ့ချင်းတွေကဘူရင်းနီးရေပုံဝင်ထက်တော့ဟုတ်အမ်သူတို့ကတော့အရင်ဟောဘယ်လိုပြောမလဲတင်းကျကျရေလို့မရှိပါဘူးသူတို့အတင်းပြတ်လုခိုင်းတာလည်းမရှိသူတို့စာပညာရေးစာပေါ့နော်ဟိုသူတို့ကျွန်တော်တော့ဘယ်ဟာဖြစ်စွမ်းကုန်ကျူးစားရေအဲဆိုရင်ကျွန်တော်ကျင်းရပါတယ်ဒါပေမဲ့အဲ့လိုမျိုးဟိုဟိုမဖြစ်ရကောင်းလားပါညာဆိုပြီးတော့ကိုကြောင့်မလို့အဲ့လိုမျိုးဟိုဟာကြီးသူတို့အတွက် pressure တခုဖြစ်စီမဲ့အရာမျိုးတော့ကျွန်တော်မဖြစ်စီချင်ဘူးအဲ့အဲ့ဒါကြောင့်တော်တော်ဘယ်ရပဲလို့ပေါ့နော်ဝါနာပါဆိုကျွန်တော်ကတော့ဟိုနောက်ကနေရတော့ပတ်မှုကိုအတင်ပါပဲဘယ်ရပဲဖြစ်ပေါ့အားလုံးဟိုသူတို့ဘယ်ပညာရပဲဖြစ်ပေါ့အားလုံးမှာဟုတ်